กเปลุเลอะลิงหายบิมะล่ะมัตนาบุมัตนาบุเนาะเกจนเอาเปียวมาเนาะจนเอาบะเหลิงเนี่ยกาวอีฮะบาผิดเนี่ยกาวอีญาผิดเนี่ยกาวอีเนี่ยเอลุเปียวจาเลยเมยบ่เนาะสรอကျွန်တော်တတိပေးတော့ကတော့เนาะခင်ဗျားတို့ကဘာဖြစ်တယ်လေညာဖြစ်တယ်လေเนาะဆိုတော့ KLFV ကတကယ်ပြီးပါတယ်ဘာညာပြောခဲ့တယ်အခုတော့ဘယ်လိုလဲเนาะအဲကျွန်တော်ဒီခေတ်သစ်မီဒီယာတို့ဘာလို့ရန်ကုန်ခေတ်သစ်တို့ဆိုရင်လည်းသတင်းတွေထုတ်ပြန်ပြီးသွားပြီပေါ့เนาะတခြားဒီ online social media တွေဖြစ်တဲ့ဒီ TikTok တို့ Facebook တို့မှာလည်းတော်တော်လေးကိုပြန့်နှံ့နေပြီပေါ့เนาะအဲခင်ဗျားတို့တိတ်ကိုမှအထင်ကြီးတဲ့ဒီ KLFV ဆိုတဲ့ F ကတကယ်ကိုမှလိန်ပြီးတော့သွားပါပြီเนาะစိတ်မကောင်းပါဘူးเนาะအဲ့ဒီတည်းမှာကျွန်တော်တို့ဒီသတင်းကျွတ်နီးကန်ဒီမှာ KLFV ကိုမုတ်ဖို့ပေးလိုက်ကြတဲ့မြန်မာနိုင်ငံသူနိုင်ငံသားမြန်မာပြည်သူပြည်သားများအားလုံးကိုလေဟိုကကျေးဇူးတင်လောက်ပါရေเนาะကျွန်တော်လည်းဘယ်လိုပြောမလဲဝမ်းသာပါရေเนาะခင်ဗျားတို့ကပြောတော့ကကြတော့မယုံမင်းနဲ့အခုပါသွားတဲ့ကြမှာ10သိန်းပါသွားတယ်သိန်း20ပါသွားတယ်အစိတ်ပါသွားရင်လည်းပြောလို့ဘာမှမတက်နိုင်တော့ဘူးကျွန်တော်ပြောရေเนาะအဲ့ဒီ app ကခင်ဗျားတို့လုံးဝယုံလို့ရတဲ့ app တဲမှာမပါဘူးအဲ့လိုမျိုးအဲ need to အရှိမလဲဟိုခံခဲ့ရတဲ့သူတွေလည်းကျွန်တော်တို့ဥပမာတာရကတွေအများကြီးရှိတယ်ဒါကလူလိန် app တော်တကယ်လို့ယင်းနီးမမြုပ်နှံနဲ့မပြောယင်းနီးမြုပ်နှံကျွန်တော်နည်းနည်းပဲမြုပ်နှံပြီးတော့ပြီးလို့ရှိရင်ဟိုအမျက်ရရင်ပြန်ထုတ်ထားတာเนาะအဲ့လိုမျိုးကျွန်တော်မှားတယ်ပေါ့เนาะဟိုဘူးယူမှာလေအများများတိအောင် share ပေးဆိုတာလေကျွန်တော်ကိုမ share ပေးကြဘူးပေါ့เนาะကျွန်တော် view တွေ follower တွေ like တွေ subscribe တွေရကြလို့ပြောနေရမှာမဟုတ်ဘူးကျွန်တော်ကိုအားပေးနေတယ်ကျွန်တော်ရဲ့ viewer တွေထဲမှာဒီလိုမျိုးအဲ fake ad တွေနဲ့မတွေးမိအောင်လို့ပေါ့เนาะအဲ့လိုမျိုးကျွန်တော်ကစည်တနာနဲ့ပြောပြပေးတာအဲ့ဒါကိုခင်ဗျားတို့ကဂယူးမဆိုင်ကြဘူးပေါ့เนาะအခုတော့ကျွန်တော်ရဲ့ဒီ viewer တွေထဲမှာတော့ပါသွားတဲ့သူတွေရှိကောင်းရှိနိုင်တယ်ပေါ့เนาะရှိလို့ရှင်လဲပြောခဲ့ပြီပါကျွန်တော် KNFV app ကိုကျွန်တော်ဆက်သွယ်ပြီးတော့ပြောပြပေးရမယ်နောက်ထပ်ထပ်လှူရှင်သေးလို့လို့ကျွန်တော်သွားပြီးတော့ပြောပြမယ်ပေါ့เนาะအကပြောချင်တာကကျွန်တော်မြန်မာနိုင်ငံလူတွေကလောဘအရန်ကြီးတယ်เนาะစင်စားဆင်ញင်နိုင်တဲ့အုံနောက်တွေနေတယ်လောဘအရန်တက်ကြတယ်ပေါ့เนาะအဲဘလောက်ဆိုဘလောက်ကိုကျွန်တော်တို့9000လောက်ရင်းလိုက်3000လောက်ပြန်ရဆိုပြီးတော့ကျွန်တော်တို့ဟိုပေးနေတဲ့အချိန်မှာတော့ဟုတ်နေတာပဲပြီးလဲပြီးတော့ကိုဘကလောဘတွေတက်ပြီးတော့အများကြီးပေးလိုက်တဲ့အချိန်မှာဟိုဘက်ကလိန်သွားလဲတော့အခုလိုမျိုးကြံခဲ့ရပါတော့။ဟုတ်ရှင်သူတို့လိုချင်တဲ့အမောက်ရလို့ရှင်ခင်ဗျားတို့ပတ်ပြီးတော့သွားမှာပဲเนาะခင်ဗျားတို့ကဘာမှလွတ်လို့ရမှာမဟုတ်တော့ဘူး။အကြောင်းမလို့ကျွန်တော်တို့ကိုတစ်ခုခုလုပ်မယ်ဆိုလို့ရှင်အာစဉ်းစားပါလေ့လာပါเนาะကျွန်တော်လောဘနဲ့ဇောမတက်ပါနဲ့အဲစဉ်းစားစဉ်ဟိုဟာဆုံးဖြတ်ပြီးမှဆင်ញင်ပြီးမှလောက်ကြပါလို့ကျွန်တော်ထပ်ပြီးတော့အကြံပေးချင်ပါတယ်။ကျွန်တော်ပျော်တယ်ဆိုတာအလကားပါကျွန်တော်ရဲ့ဒီ viewer ထဲမှာအလိုပါသွားလို့ရှင်လဲကျွန်တော်တကယ်စိတ်မကောင်းပါဘူးဆိုတော့ဆင်ញင်နိုင်ကြပါသေးเนาะ။ကဲအားလုံးပဲတက်တာနောက်ထပ်ပူကြမှာပြန်လဲဆုံတွေ့ကြမယ်เนาะ။